शिला သာသောဓမ္မမေဆွေပေါတို့ဒီတပတ်တနင်္ခရီနေ့ဟဝိပု5ကြွေချင်းနေ့ရက်တာမန်ကာလာ32ကြိမ်မြောက်တနင်္ခရီနေ့ပဲဖြစ်ပါတယ်ဒီကနေ့ဝိညာပေးခြင်းနဲ့တရားဩဝါဒလေးကိုမပြောခင်ဖာသာငေစင်ကလေးဘွားတုန်းကမိသားစုဘွားအခက်ခဲလေးတွေကိုအနိုင်ငယ်ပျော်ပြချင်းပါတယ်အိမ်မှာကမိသားစုမောင်နှမတွေအများများတယ်သူတွေတူမတွေလည်းအများရှိတယ်တခါလေးဆိုရင်ကြောင်းသွားတဲ့အခါမှာ ကြောက်မို့ဘူးမရတဲ့နေ့တွေလည်းရှိပါတယ်။ဆန်ဆိုရင်လည်းပဲနော်လေးဘူးတပြီစီဆိုလည်းပဲငါးချက်သားတစ်ဆယ်သားစသဖြင့်အဝဲပြီးတော့တွန်းခေရပါဘူးတဲ့။ကြောက်မသွားခင်မှာဈေးပက်ရောင်းပြီးပတ်စံကိုကုညီရှာပေးကြရတာမို့ငွေရဲ့တန်ဖိုးပတ်စံရဲ့အရေးပါမှုတွေကိုငငယ်လေးကလေးကကောင်းကောင်းကြီးသိကြရပါဗါတယ်။စင်ရတဲ့မိသားစုအတွက် တစ္ချက်ဆိုလဲတစ္ချက်ပါပဲ။၁၀ဆိုလဲ၁၀ပါပဲ။မရှိတဲ့မိသားစုတွေအသေးမွှားလေးတွေဟာတကယ်အသုံးဝင်ပါတယ်။တခါတလေဘဝမှာအသေးအမွှားလေးတွေကထူးထူးခြားခြားကြီးဖြစ်နေတတ်ပါတယ်။ဒီကနေ့ပထမကျမ်းစာမှာ Prophet Elijah ကမုဆိုးမတစ်ဦးဖြစ်တဲ့ Saraphah စီမှာစားစရာတစ်ခုခုပေးပါဆိုပြီးတောင်းခံပါတယ်။မုဆိုးမကြီးကလည်း"အို့မရှိသည့" ပ ाम ိုအစအနာအကျိုးပဲလေးတွေအကုန်လုံးကိုစုပြီးပရိုဖက်ကြီးစားဖို့ရန်အတွက်တဲခင်းကြွေမြွေလိုက်ပါတယ်။တူမရဲ့ရရရောမှုကြောင့်ပရိုဖက်အေလီယာကနေတဆင့်ဘုရားသခင်ကပြန်လဲပြီးကောင်းချီးပေးတော်မူခဲ့တယ်။ဒီကနေ့ဧဝံဂေလိကျမ်းစာထဲမှာလည်းဆင်းရဲသားမှုဆိုးမှတူကအလူခံတစ်တာတဲ့ကိုအကျွေးစေးလေးနှစ်ပြားလာရောက်ထဲဝင်ပါတယ်။သူများအတွက်တော့တပြားနှစ်ပြားဘာမှမဟုတ်ပဲမယ့် စင်ရတ ad e ာမဟုတ်စမှာအတွက်တော့ဒါဟာရှိသည်များအကုန်ပါပဲလူတယောက်ရဲ့အလှကိုအတိမတ်ပြရဟာဘလောက်ကြီးလှမှာဆိုရဲဇေနုံတမတ်ချက်တွေမလို့အပ်ပါဘူးကြာပူတဲ့စကားလေးတစ်ခုရှိပါတယ်ညောင်ပင်ကြီးလောက်လှရင်လဲညောင်စေးလေးလောက်ပဲရနိုင်တယ်လို့ညောင်စေးလေးလောက်လှရင်လဲညောင်ပင်ကြီးလောက်ရနိုင်ပါတယ်လူတိုင်းချင်းမှာအနေအများကအတူကမဟုတ်ပါဘူးပေးလူတဲ့စိတ်တဲ့အရင်းခံတဲ့ නලෝන්දාගත බදාන ကြပါれလူတွေရဲ့ຫຼ ുട ັ້ງຈင်ကိုຢീບູຍາອാພິ່ນເຈນုပ်တို့ອໍສຸ3ຊຸຄ ્વ ແພ່ປິໍໍບິໍໍຫຼຸຍາບາແພະລະມະຕະສຸກະຫຼຸເດດາບິເໝ່ແຍ່ໆຍໍຍໍໄຕຊິລາລາມະຫໍບູຫຼຸຍິນກາງມະລາມະຫຼຸຍິນກາງມະລາແນະສະວີສະວາແນະຫຼຸດັ້ງຈင်ຢູ່ຜິດໄປຫຼຸປິ້ຍິນແລນອງດາຢາຫນີດັດແດມະປິ້ລະຫຍິນກາງດາລຸຕວີດັດແດဒຸດຍາຕະສຸຈາລະ လူရမယ်တာဝန်ရှိလို့မကုန်းတက်လို့လှရာမျိုးပါသူများကငါ့ကိုပါများပြောမလဲငါဒီအလူကိုမလုပ်လိုက်ဘူးဆိုရင်ငါ့အူတော့သူများတွေအပြစ်တင်တော့မှာပဲဆိုပြီးတွီးပြီးတော့မှညံ့ရာအောင်လှတဲ့အလူမျိုးဖြစ်ပါတယ်တတိယအလူကြတော့နှလုံးသားနဲ့ပေးလူချင်းဖြစ်ပါတယ်ဒီအလူမှာရရောမှုတွေပါတယ်စိတ်တရာကြီးညိုတဲ့စိတ်တွေပါတယ်စိတ်တန်တန်နဲ့ပေးတယ်တခါတလေကျွန်တော်တို့မှာရှိတဲ့အရာတွေကို မြေတာမပါပဲသူများနဲ့ဝေမျှခြင်းဝေမျှနိုင်ပါလိမ့်မယ်။ဒါပေမဲ့သူများနဲ့မဝေမျှပဲနဲ့တော့သူတပားကိုကျွန်တော်တို့မချစ်တတ်ပါဘူး။တခါတော့ကတရောင်းစားတစ်ယောက်ကသီလာရှင်ចောင်းတစ်ခုကိုရောက်လာပြီးသူတောင်းလို့ရတဲ့ပစံတွေကို Sister Gee Gee မှာလာရောက်လှူပါတယ်။သူများတွေလာလာလှူနေတာတွေ့နေတာတော့ကြာပြီကျွန်တော်လဲလှူခြင်းနဲ့ဆိုပြီးသူ့မှာရှိတဲ့မြတ်ရှိသမျှအရာအားလုံးကို လာပြီးတော့ပြေးရှာတယ်စစ်စတယ်ကြီးခမညာယူရခက်မယူရခက်နဲ့ယူပြန်ရင်လဲသူ့အတွက်ဘာမှမကြံတော့ဘူးမယူပြန်ရင်လဲသူ့ရဲ့အလှူလေးကိုလက်မခံဘူးဆိုပြီးစိတ်မကောင်းဖြစ်သွားမှလည်းမမြင်ချင်းနောက်ဆုံးတော့အာနာနာနဲ့အဲ့ဒီတရောင်းစားရဲ့အလှူကိုလက်ခံလိုက်ပါတယ်အဲ့ဒီတရောင်းစားဦးလေးကြီးကပြေးပြည့်တဲ့အခါမှာပြုံးပြပြီးတော့ကြင်နူးစိတ်တွေနဲ့ပြန်ပြီးလက်ထွက်သွားပါတယ်လောကမှာ ပေးရာမရှိတော့အောင်ဆင်းရဲတဲ့ဆိုရဲငွေမဝဲတယောက်မှမရှိသလိုသူများရဲ့အကူအညီမလိုအပ်ပါဘူးဆိုရဲချမ်းသာတဲ့တထေးတဲ့ချွဲတူးမှမရှိပါဘူးအားလုံးဟာရှားယူဖို့လိုအပ်တယ်လို့ဘေကင်းဆွန်ချဲဖို့လဲတတ်နိုင်ကြပါရဲ့ဒီနေ့ဧဝံဂေလိကျမ်းစာထဲမှာကျွန်တော်တို့တွေ့တဲ့ဆင်းရဲသားမဟုတ်သောမှအထဲဝင်လိုက်တဲ့အလူကနည်းနည်းလေးဆိုပေမဲ့သူ့အတွက်တော့ အကုန်ပါပဲသူလည်းပဲစင်းရဲတဲ့မုတ်ဆိုးမဒါပေမဲ့ပေးကန်းနိုင်တယ်စီတာလေးကိုပေးတယ်နည်းနည်းလေးပေးရတာဘာမှမဖြစ်ပါ့မേအများကြီးပေးရပြီဆိုရင်စဉ်းစားတတ်ကြတဲ့ကျွန်တို့တွေအတွက်ဒီနေ့မုတ်ဆိုးမကြီးရဲ့ဥပမာကအတုယူစရာကောင်းလာပါတယ်ဘုရားရှင်ကိုယုံကြည်တယ်ဘုရားရှင်ကိုအမီပြုပြီးပုံအပ်ထားတဲ့ဒီမုတ်ဆိုးမကြီးရဲ့ယုံကြည်ရရသောမှုကိုကျွန်တို့တွေ အားသာအတူယူဖို့ခေါင်းပါတယ်ဘလောက်ပေးလိုက်တယ်ဆိုတာကအရင်မကြည်ပါဘူးကိုပေးလိုက်တဲ့အထဲမှာဘလောက်တောင်ချစ်ချင်းမေတ္တာတွေပါနေလဲဆိုတာကပိုးပြီးအဓိကကြားပါတယ်ဘုရားရှင်ကနှလုံးသားကိုပဲကြည်ပါတယ်ဘုရားရှင်ကိုယုံကြည်အားကိုးကြရအောင်မြင့်တာတရားနဲ့ဝေမျှအသက်ရှင်ကြရအောင်ဒီနေ့အချိန်အခါမှာသူသဖြင့်ခက်ခဲနေတဲ့ဒီနေ့လို့အချိန်တွေမှာကျွန်တော်တို့ရယ်အနိနာမရှိတဲ့ ဒုက္ခရောက်နေတဲ့သူတွေခက်ခဲနေတဲ့သူတွေနဲ့ကျွန်တော်တို့ပိုင်းဆိုင်ရာလေးတွေကိုအတူတကွဝေမျှရှင်သန်ရင်းနဲ့ကိုယ့်ရဲ့ဘဝကိုပေကံဆွန်ကျဲတဲ့သူတွေဖြစ်အောင်ကြိုးစားပြို့တော့အားထုတ်ကြရအောင်ဘုရားသခင်ကပျော်ရွှင်ရယ်ရွှစွာပေကံတတ်တဲ့သူကိုချီးမြှင့်လို့ပါတယ်ကောင်းချီးလဲပေးပါတယ်ဓမ္မမင်းဆွေများအားလုံးရယ်ရွှဲစွာနဲ့ရှင်သန်တတ်ကြပြီးဘုရားသခင်ရဲ့ကောင်းချီးမင်္ဂလာတော်များအစဉ်ခံစားရရှိကြပါစေ